ကဲပရိသတ်များခင်ဗျာကျွန်တော်တို့မိမိရဲ့အိမ်မှာပဲအဲဒီ game လေးက live ဆုတ်လို့ရပါတယ်ဘာလို့လဲဆိုတော့တစ်ခါသုံးခွက်လေးနဲ့ပြီးရင်ရေဖြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒါ tissue လေးကတော့ဘာပြော toilet toilet paper လေးပေါ့နော်ဒါအမှန်တမ်းပြောရင် tissue အရင်ကျွန်တော်တို့ပျော့လေးပိုခတ်လေးပေါ့နော်ပရိသတ်များအားလုံးဒီကမောင်နှမနှစ်ယောက်က clay ထိနေကြဆိုတော့လေသူတို့စိတ်တည်ငြိမ်မှုရယ် clay တိတ်တလို့ပဲနည်းနည်းလေးများတစ်ခုခုအဲစူညံလာလို့လှုပ်သွားတာလို့ဆိုရင် clay ထပြီးငိုမှာဖြစ်တဲ့အတွက်ဘလောက်ထိကျွန်တော်တို့စိတ်ရှည်ပြီးတော့တည်ငြိမ်ပြီးတော့ဒီခွက်ကလေးကိုစကူလေးလေးကိုဆွဲဆွဲဆွဲပြီးသူတို့နာဒီ CPU နာဒီရောက်အောင်အရင်ဆုံးဆွဲနိုင်မလဲဆိုတဲ့ game လေးဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီမှာနှစ်ယောက်လုံးခလေးထိမှုရယ်နော်ခလေးတိတ်တဲ့ပုံစံမျိုးလေးဖြစ်ပါတယ် ready 1 2 3 ကဲခလေးတိတ်ပြီဗျာဟုတ်ပြီရေဖိတ်လို့မရဘူးအဲ့ဘီရေဖိတ်လို့ရတယ်ဒါပေမဲ့ရေဖိတ်ပြီးတော့အဲ့စက်ကူကပြော့သွားပြီးတော့ပြဲသွားပြီးတော့လမ်းလေမှာယက်သွားရင်တော့ကဲအဲ့ရေစဖိတ်တော့မယ်ခင်ဗျာဒါပေမဲ့မဖိတ်သေးဘူးခင်ဗျာဟုတ်ပြီဗျတရေပါပဲအခုလောလောဆယ်တော့ဟုတ်ပြီဂျူနီယာကြော်တက်သွားပြီဂျူနီယာဂျူနီယာစက်ကူရေစိုးနေပြီစက်ကူရင်လည်းစီးပြူမကြော်သေးဘူးအော်အိတ်ချစ်ကောင်းအေးအေးစစ်စစ်ဂျူနီယာသူနေရောအဲ့ချင်းရင်စပြီးတော့စေးဖြူကိုကြော်တော့တာဖြစ်ပါတယ်မမအဲ့ချက်ကအခိုင်အမာတွေဟုတ်ပါလားသူကငယ်ရေးတစ်ချက်ဖိတ်ပါလို့လောက်ခံနေကြရင်ငြိမ်လိုက်တယ်ဘရအားပါဆယ်လေကြောက်ကြတာကိုကောင်းကြီးအနိုင်ကိုမိတာကိုကောင်းကြီးကိုကျေးဇူးတင်ပါကိုကောင်းကြီးရေးဖိတ်တော့မယ်ခင်ဗျာဆိုတဲ့အချိန်မှာမှခွက်ကိုကြည့်လိုက်တာဩဟုတ်ပါတကယ်ဖိတ်ရတယ်ကိုမသိဘူးလှုပ်နေပြီတော့ဖိတ်သွားတာတော့မသိလိုက်အဲဟုတ်ပြီဒီပုံစံကြည့်ခြင်းအဖြစ်ခလေးတိတ်တဲ့နေကိုကောင်းအောင်တွေ့ရပါတယ်အဲ့ချက်ကကျတော့ခလေးအနိုင်ကိုကြည့်တယ်ဒီနည်းနည်းလေးငှိုက်ပြီးဆိုတော့ပို့ပြီးတော့ငြိမ်လိုက်တယ်တစ်ချက်ငြိမ်သူအမှုချပါဘူးပေါ့အမှုချပါဘူးဂျူနီယာတော့မသိဘူးလေခလေးဒါပဲဖြစ်ဖြစ်ဆိုတော့အဲဟောပြီကဲပရိသတ်များအားလုံးမြင်တွေ့ရတဲ့အခုဆိုတော့မောင်နှမနှစ်ယောက်အခုလိုမျိုး good night show မြန်မာလေးကိုချိန်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်သူတို့ရဲ့အမှုပညာလှုပ်ရှားမှုတိုင်းလဲပရိသတ်ကြီးအားပေးမှုအများကြီးရရှိပြီးတော့အဆောက်အအုံအဆင်ပြေပါစေအောင်မြင်ပါစေအားလုံးကိုစားဆုတောင်းပေးပါတယ်ခင်ဗျာအားလုံးပဲ good night ပါ good night ပါ